နံပါတ်၄စပွားမြို့ဟိုးရှိရှိဘုရားရှင်လက်ထက်ကလေးကသူကရှိပြီသားနော်ဟာဘုရားလက်ထက်ကလေးကဟာအဲ့ဒီဟင်းသမင်းငါးရာတော်တော်ပြီးတော့လေးပေါက်တဲ့တလေးကိုစားတယ်ဆိုတာလည်းရှိရကျွန်တော်တို့အဲ့မှာရှိရနောက်ကျွန်တော်တို့မြန်မာမင်းလက်ထက်ဒီမှာလဲမင်းအဆက်ဆက်ကဒီတလေးစပွားကိုတောင်သူကသူကိုယ်တိုင်စိုက်ပျိုးတော်လဲသူကဘယင်ကပွဲတော်အုပ်မတည်ဘူးဆိုရင် तू အရင်စားလို့မရဘူးဆိုတော့အော်အကယ်၍ तू ကဘယင်ထက်စောပြီးစားမိရင်တေးတယ်တေးတယ်အင်းအဲ့လောက်တော့ရလာတော့ဟုတ်ပါတယ်အရင်ကြီးခဲ့တာအင်းတံပိုးထားတာပေါ့ဘယင်ကတံပိုးထားတယ် तू ကဟိုကအစာကြည့်လွယ်တယ် तू ကအထူးသဖြင့်အစာကြည့်လွယ်တယ်ကျွန်တော်တို့မျိုးတော်စုတဲ့အခါမှာ तू တို့စိုက်တဲ့လူတွေကအသက်ကြီးရွယ်ဦးရှိတဲ့အိမ်တွေမှာ तू ကစိုက်တယ်အင်းအဲဘုံကြီးဆွန်လောင်းတာရဲ့ဒီလိုအစာကြည့်တဲ့အတွက်ကြောင့်အသက်ကြီးရွယ်ဦးတွေဟာသူကျွေးဖို့ तू တို့စိုက်တယ်ကိုကျေးမရှိတော့မရှိတော့မဆိုင်ကြတော့အမဆိုင်ကြတော့ဘူးဆိုတာ तू ကအထွက်နဲ့တော့ तू ဟာအထွက်အသင်း20 30ထွက်ရင် तू ဈေးကမကိုက်ဘူး तू ဟွတိုးတော့တချို့ဘူးကပြန်ပြီးပေါ်ထုတ်ချင်တာဒီပြန်လုတ်ချင်တာက तू ကဈေးကြီးကြီးပေးပြီးတော့ဝယ်ပြီးတော့ဂုံတိုက်တယ်မဟုတ်နော်ဈေးကြီးတယ်ဟိုကလူစီဘူးတဘူးဆိုရင်1000ရောင်းရင်ရောင်းမ2000ဟာလူတွေကလည်းစာပေးရလူတွေမေးကြည့်တဲ့အခါမှာတသက်မှတစ်ကြိမ်တော့ तू တို့စာဘူးချင်စာဘူးချင်တော့တသက်တဘူးကို2000ရောင်းတဲ့သူဝယ်စားမှာဟုတ်ကဲ့ဟာအဲ့တော့တချို့ဟာတကြိမ်တော့စားဖို့အောင်ဆိုပြီးတော့ကျွန်တော်တို့ကမျိုးပွားပြီးတော့ဟာမလုပ်နဲ့ဟာမျိုးပွားပြီးတော့ကျွန်တော်တင်တဲ့သူဈေးကွက်တော့ရှိလိမ့်မယ်တင်တယ်ဥပမာဆိုတော့နိုင်ငံသားဧည့်သည်လာတာမျိုးတွေတို့လောကဝင်ကြီးတွေလာတာမျိုးတွေတို့အဲ့ဒီပွဲမျိုးမှာညီမနိုင်ငံတွေကဒီစံချကျွေးရဲဆိုတဲ့ဟာမျိုးဒါမှမဟုတ်လေကိုမာချီရဲ့ဟိုနိုင်ငံသားဧည့်သည်လာလို့ညီမနိုင်ငံလာရေโอเคညီမနိုင်ငံရဲ့အထူးကဒါရှိရဲဆိုတာမျိုးဒါမျိုးအဲ့ဈေးကွက်ကတော့ရှိနေမယ်တင်တယ်ဆရာအဲ့ဒါဆိုရင်ဒီဈေးကွက်ရှိနိုင်တယ်။ဒါဆိုရှိနေကျွန်တော်အခုမှစပြီးစမ်းကြည့်မှာ။စမ်းကြည့်တောင်းသူတော့ဝယ်တဲ့လူတွေရှိမယ်ဈေးကြီးကြီး။ဟာ။ရှိမယ်ဆိုရင်တောင်းသူစိုက်ရင်လည်းအကျိုးရှိမယ်ဆိုရင် तू import နည်းနည်းပဲထည့်အောင်သူ။အာ။နိုင်ထူချင်း3နည်းတယ်။ဟုတ်ကဲ့။ import နည်းနည်းပဲထည့်ပြီးတော့အကယ်၍ကျွန်တော်တို့ကအထွက်က20အစိတ်ထား။ဟာ။20အစိတ်ကိုဈေးကို4,000-5,000ပေးရင်တဲ့တရားထွက်တယ်လို့ပဲနိဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်တောင်သူကစိုက်လိုက်မယ်ဟုတ်ညောစားလည်းထိစားမလို့မျိုးစားလည်းနည်းနည်းပဲထိရမှာသူကအဲ့ဒါအဲ့လိုလုပ်ဖို့ရှိတယ်သူကကြတော့ဟာယာတိစဘာဖြစ်သွားမှာတရားတိစဘာအဲမျိုးစုတော့မျိုး25မျိုးရထားတယ်မျိုးစုတော့နောက်ပိဆုပ်ကျွန်တော်မှတ်မိကလေးရရတယ်ကလေးရရဒါပသိမ်မှာဟိုဘက်ကဒီဟိုင်းကြီးကျွန်းရယ်ပသိမ်ရယ်အိမ်မဲရဲ့ကျောင်းကုန်းရဲ့အဲ့ဒီကနေလာတက်ကြတယ်ဒါမျိုးသမီးပေါ့မျိုးသမီးတို့တင်တန်းပေးတဲ့ခါမှာအာအဲ့ဒီကနေမျိုးစီတစ်ခုရလာတယ်ဒီတလေးမျိုးစီပေါ့နောက်ဆုံးရတာအာနောက်ဆုံးမျိုးစီအဲ့ဒီကနေလည်းဒါကြီးပါလာတယ်ပေါ့အခုတော့မေးတော့မဆိုင်တော့ဘူးလေသူတို့ဟုတ်မဆိုင်တော့ဘူးသူ့ specialty right အနေနဲ့ခေါ်လို့ရတယ် specialty ဆိုတာထူးခြားတဲ့အနေနဲ့သူကဟုတ်ကဲ့ကိုဘက်ကဒီ expert တွေပေါ့ဘာ expert တွေသူတို့လက်ခံတယ် specialty right ဆိုတာဘာလို့ဆိုရင် तू က digestioneasy to digest နော်စာကြည့်လွယ်တဲ့ဆိုကြအဲ့ဒါ specialty ဟာတခြားပါတဲ့တက်တွေတော့ကျွန်တော်တို့မသိသေးဘူးပါတယ်ဟုတ်ကဲ့ပါ